MHz. မန္တလေးကအတန်လွင့်နေပါတယ်90.2 MHz ကနေဖမ်းယူနာဆင်နိုင်ပါတယ်ရှင်ဖက်ဒရယ်အဖက်မန္တလေးပနင်2ဦးစစခီအင်း90.2 MHz ပနင်2ကင်ငိုင်ထိတ်တာဟီ90.2 MHz အားလုံးရဲ့အတန်ဖက်ဒရယ် FM မင်္ဂလာပါခင်ဗျာဒီနေ့မြန်မာတက္ကသိုလ်1384ခုနှစ်တော်သလင်းလာပြည့်ကျော်ဆယ်ရက်ခရစ်နှစ်2022ခုနှစ်စက်တင်ဘာလ19ရက်နေ့ဒီနေ့လာနေ့မှာ Federal FM မန်လေးကနေနှုတ်ခွန်းဆက်သလိုက်ပါတယ်။တော်ရရှင်ပြည်သူပေါင်းကိုချမ်းမှာစိတ်ချမ်းသာစေဖို့ဆုတောင်းမြတ်တာပို့သားလိုက်ပါတယ်ခင်ဗျာ။ဒီကနေ့ Federal FM မန်လေးရဲ့အစီအစဉ်တွေကိုကျွန်တော် CDM ကတင်ဆက်ပေးမှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးမယ့်အစီအစဉ်တွေကတော့စောင်းမရှင်ဒူမီသိမ့်မောင်ရဲ့တောချောင်အရေးလက်မနေတက်မီဆိုတဲ့စောင်းပါတော်လှန်ရေးအမှုပညာနဲ့လှလို့ရှာရှာမန္တလေးတင်များပဲဖြစ်ပါတယ်90.2 MHz အားလုံးရဲ့အတန်း Federal FM ပထမဆုံးအစီအစဉ်နေနဲ့စောင်းမရှင်ဒူမီသိမ့်မောင်ရဲ့တောချောင်အရေးလက်မနေတင်ပြီဆိုတဲ့စောင်းမကိုနားဆင်ကြရမှာပါဒီစောင်းမကိုတော့ Federal FM မန္တလေးရဲ့ဝိုင်းတော်သားတို့ကရုပ်ဖတ်တင်ဆက်ပေးမှာဖြစ်ပါတယ်တောချောင်အေးလက်မနီတင်မီတောမီလောင်တောချောင်လက်ခမောင်းခတ်တောမီလောင်တောချောင်လက်ခမောင်းခတ်ဆိုတဲ့စကားပုံဟာအများဒုက္ခရောက်နေတဲ့အချိန်ကိုကြိုးစည်းဝါးအတွက်တပါးသူအပေါ်ရက်ဆက်တဲ့ပုံကိုတွေကိုရည်ညွှန်းထွက်ပေါ်လာတဲ့စကားပုံမှာနောက်ပိုင်းတော့အဲ့ဒီစကားပုံကိုအစွဲပြုတ်ပြီးခစ်ပြတ်တုံးမှာစိုးသွန်းအနိုင်အထက်ပြည့်ကျင့်သူတွေကိုတောကြောင်ဆိုပြီးသုံးနှုံခဲ့ကြပါတယ်ခစ်အဆက်ဆက်တီရင်းစစ်ကြောင်ပေါ်ပေါက်လာခဲ့တဲ့အာနာလီဟာနယ်ဒေသတွေမှာတောကြောင်တွေဟာအမြဲတမ်းစိုးသွန်းခဲ့ကြပါတယ်လက်ရှိနှွေဦးတော်လန်ရေးကာလာအညာဒေသမှာလည်းဒေါ်လန်ရေးအင်အားကောင်းလွန်းတာကြောင့်စစ်ကောင်စီရဲ့ထိန်းချုပ်နယ်မြေဟာတော်တော်ရိုင်နေလာပါတယ်ဒေါ်လန်ရေးတပ်သားတွေဟာစိုးမိုးနယ်မြေအနည်းငယ်ရရှိထားပြီးမယ်အညာဒေသတစ်ခွင်လုံးကိုထိန်းချုပ်နိုင်သေးတာလည်းမဟုတ်သေးပါဘူးဒီလိုအာနာလီဟာနယ်ဖြစ်ပေါ်နေတဲ့အခြေအနေမှာထုံးစံအတိုင်းပဲတောကြောင်တွေပေါ်ပေါက်လာပါတော့တယ်လက်တလောအညာဒေသမြို့နယ်တို့မှာဖြစ်နေတဲ့စိုက်ကယ်ကိုစိုက်ကယ်လူပစ္စည်းယူလူသက်အမှုချမ်းစီမရင်းကျင့်မှုစတာတွေဟာဒီလိုအာနာလီဟာနေကိုအခွင့်ကောင်းယူပြီးကိုကြိုးရှာနေတဲ့တောကြောင်တွေရဲ့လက်ရှာပါပဲဒီလိုတောကြောင်တွေကို
ဘလို့ kain တွေ့ရမလဲဆိုတာမျက်ဖြူဆိုင်လေးဆရာကြိုက်လေးဖြစ်နေတဲ့စစ်ကောင်စီအတွက်အပြေမလိုပေမဲ့ဒေါ်လာရေးအင်အားစုတွေအတွက်တော့အထူးအလေးနက်ထားဖြည့်ရှင်းရမယ့်ကိစ္စဖြစ်လာပါတယ်အမှုအခင်းများပြည်သူခုခံစစ်စတင်ပြီးနောက်ပိုင်းအညာဒေသဖြစ်စဉ်တွေကိုလက်လန်းမိသည်များကောက်ယူထားတဲ့အချက်အလက်တွေအရာတန့်စဲမှာလူရက်ပြန်ပေးဆွဲမှု၄မှုဒီပဲရင်မှာလူသက်တပြားတိုက်မှု၅မှုဝက်လက်မှာလူရက်မှု၃မှုမုံရွာမှာလူသက်မှု၂မှုလူရက်လူသက်မှု၈မှုအနုရန်စီးမှု၅မှုမရင်းကျင့်တက်ဖြတ်မှု၄မှုစိုက်ကဲခိုးယူမှု81မှုမုံရွာမန္တလေးလမ်းပေါ်မှာတပြားမှု၃မှုရေဦးမြို့ပေါ်မှာရှိန်ရှောက်ငွေတောင်းခံမှုနှစ်မှုအစရှိသဖြင့်တွေ့ရှိရပါတယ်။တခြားမှတ်တမ်းမတင်ရသေးတဲ့အမှုတွေလည်းများစွာရှိနေပါသေးတယ်။ဒါဟာတောကြောင်တွေလက်ရှက်ဖြစ်တယ်ဆိုတာအသေးစားပါပဲ။ပြည်သူကာကွယ်ရေးအဖွဲ့တွေဟာဒီလိုပြစ်မှုတွေကိုလက်လန်းမိသလောက်ဒါစီနှိမ်နှင်းမှုစ조사ခဲ့ပြီးမဲ့စစ်ကောင်စီအထိုက်အလျောက်ထိန်းချုပ်နေမည်တွေဖြစ်တာကြောင့်ထင်တိုင်းမပေါက်ခဲ့ပါဘူးမုံရွာမှာပရိဒတ်ခေါင်းဆောင်ဦးစိန်ဝင်းကိုတက်ပြတ်လောက်ကျန်တဲ့အောင်ကိုလက်ကိုအသေးဖန်းစီရမိမှုစိုက်ကယ်ခိုးခိုင်းလူရက်အလစ်တုတ်ခိုင်းများကိုဖန်းစီနိုင်မှုအရှို့ရှိခဲ့ပြီးမဲ့ဒေါ်ချောင်တွေကတော့ဆက်လက်တောင်းကျန်နေသေးပဲဖြစ်ပါတယ်ပြီးခဲ့တဲ့ရက်ပိုင်းကပဲမုံရွာမြို့ပေါ်မှာလူတက်လူရက်မှုတွေကျူးလွန်နေသူတဦးကိုအသေးဖမ်းဆီးရမိခဲ့တယ်လို့မုံရွာပကဖအဖွဲ့ကကြေညာခဲ့ပါသေးတယ်။ပြောရရင်တော့စကားစကိုတော်လန်နေရတဲ့တော်လန်ရေးသမားတွေအဖို့ဒေါ်ချောင်တွေဟာဒေါ်ချောင်တွေရဲ့ရေးဟာအပိုထမ်းထားရတဲ့ဝင်းဒုတ်ဝင်ပိုးဖြစ်နေတာအမှန်ပါပဲ။ဒါ့အပြင်ကွဲပြားနေတဲ့တော်လန်ရေးအင်အားစုတွေအရှင်ရှင်ယုံထင်ကြောင်ထင်ဖြစ်ပြီးပြစ်ကြခတ်ကြတိုက်ကြခိုက်ကြတာတွေလည်းရှိလာတာမို့ဒေါ်ကြောင်ရေးဟာလက်မနေပဲဖြည့်ရှင်းရမယ့်ပြဿနာတည်းရဲ့ဖြစ်လာပါတော့တယ်ဘယ်လိုဖြည့်ရှင်းကြမလဲဒေါ်ကြောင်တွေရေးကိုဒေါ်လန်ရေးသမားတွေဝင်တော့ဝင်ပုံးမဖြစ်ပဲအရေးယူဆောင်ရွက်နိုင်မဲ့နည်းလမ်းတွေကိုသေချာစဉ်းစားကြည့်ရင်အချက်နှစ်ချက်ကိုတွေ့နိုင်မှာဖြစ်ပါတယ်နံပါတ်၁အချက်ကတော့တော်ကြောင်တွေကိုတီးခြားနှိမ်နှင်းမဲ့အထူးအဖွဲ့တစ်ခုဖွဲ့စည်းထားတာဖြစ်ပါတယ်။အဲ့ဒီအဖွဲ့ဟာတခြားတော်လှန်ရေးလုပ်ငန်းတွေကိုလုံးဝမလုပ်ဘဲတော်ကြောင်တွေကိုထောက်လန်းတာ၊ဖမ်းဆီးတာ၊နှိမ်နှင်းတာတွေကိုစနစ်တကျလှုံ့ဆော်ရမှာဖြစ်ပြီးမြို့နယ်တွင်းမှာတိမ်တိမ်မွေ့မွေ့လှုပ်ရှားရမှာဖြစ်ပါတယ်။ UNG အနေနဲ့ဆိုရင်ပြည်ထရေးကဓာတ်ရိုက်ကြီးကြပ်ပြီးရဲတပ်ဖွဲ့လိုအဖွဲ့မျိုးမြေပြင်မှာတကယ်လှုပ်ရှားနိုင်တဲ့အဖွဲ့ဖြစ်ဖို့လိုအပ်ပါတယ်ထိုအဖွဲ့လိုမျိုးဖွဲ့စည်းပြီးအထူးစစ်စင်ရေးတည့်ရဲ့စင်နွဲကဒေါ်ကြောင်တွေကိုနှိမ်နှင်းမှုဖြစ်ပါတယ်ဒီအထူးအဖွဲ့ဟာစကားစဒေါက်တိုင်ရှင်းတာတွေကင်းစကန်းဝင်ပစ်တာမျိုးတွေလိုကြောက်ကြားတော်လှန်ရေးအလုပ်တွေပါပူးတွဲမလုပ်ဆောင်ဘူးတော့အထူးလိုအပ်ပါတယ်မဟုတ်ရင်ဇလန်းတွေရှုပ်ပြီးပိုမိုကြီးမားတဲ့ဝင်းဒိုးဝင်ပိုးတွေဖြစ်လာနိုင်စရာရှိလိုပါဒုတိယအချက်ကတော့ဒေါ်ကြောင်တွေကိုပြည်သူအင်အားနဲ့အနိုင်ယူတဲ့နည်းပဲဖြစ်ပါတယ်ပြည်သူလူထုကိုယ်တိုင်ကနိုးနိုးကြကြနဲ့အသင့်အနေထားရှိနေပြီးဒေါ်ကြောင်တွေရန်ကကာဝယ်ရမှာဖြစ်ပါတယ်မိမိအသက်အိုးအိမ်စည်းစိမ်ကိုခုခံကာကွယ်ပိုင်ခွင့်အရာဒေါ်ကြောင်တွေကိုစုပေါင်းအင်အားနဲ့မတ်လောက်တားလောက်အောင်အပြစ်ပေးကြရပါလိမ့်မယ်လက်ရှိတောကြောင်တွေထင်သလိုတောင်းညံ့နေတယ်ဆိုတာပြည်သူလူထုရဲ့အကြောက်တရားကြောင့်လဲပါတာမို့ပြည်သူတွေကမကြောက်ဘဲအကူအညီတောင်းရင်ရှောင်မသွားပဲစူပောင်းဖြည့်ရှင်တာမျိုးဖမ်းဆီးအပြစ်ပေးတာမျိုးတွေညင်ညင်ညွတ်ညွတ်လုပ်ရမှာပါလို့အရင်ဒေါ်လေးအင်အားစုတွေစီလဲအကူအညီတောင်းနိုင်ပါတယ်ဒီနည်းလမ်းနှမျိုးကိုတစ်မျိုးမဟုတ်တစ်မျိုးဒါမှမဟုတ်နှစ်မျိုးပေါင်းဆက်ပြီးဆောင်ရွက်မယ်ဆိုရင်ဒေါ်ကြောင်တွေအခန်းကဏ္ဍယော့ပါလာမှာပဲဖြစ်ပါတယ်လက်မနေတဲ့ဒီလိုလှုပ်ဆောင်မှုတွေဟာလက်တွေ့လှုပ်ဆောင်ရမယ့်အချက်တွေဖြစ်တာမို့ဆာရွက်ပေါ်
online ပေါ်မှာရင်ရှိနေရမှာမဟုတ်ပဲမြေပြင်လှုပ်ရှားမှုတွေကိုအမြန်ဆုံးဆောင်ရွက်ရမှာဖြစ်ပါတယ်အထူးသဖြင့် NUG ပြည်ထောင်အနေနဲ့အညာဒေသအာနာလေဟာနယ်တွေကတောကြောင်တွေရဲ့အခမ်းကဏ္ဍကိုစနစ်တကျလေ့လာပြီးမဟာဖြူဟာရှမှတ်ဆောင်ရွက်ဖို့လိုအပ်နေပါတယ်တောကြောင်တွေကိုမွေးထားသလိုဖြစ်နေတဲ့စစ်ကောင်စီဟာတောကြောင်တွေကိုသူတို့ကိုယ်တိုင်တိမ်နှင်းပြပြီးမြို့နယ်လူထုကိုစီယုံတိမ့်သွင်းသွားနိုင်တဲ့အနေအထားရှိနေတာကလည်းလက်မနေတဲ့အကြောင်းအရာတစ်ခုပါပဲ။ဒါကြောင့်ဒေါ်ကြောင်တွေရေးကိုတော်လရင်အင်အားစုတွေနဲ့မြို့နယ်ပြည်သူလူထုတို့ညီညီညွတ်ညွတ်နဲ့အမြန်ဆုံးဖြည့်ရှင်းဆောင်ရွက်သင့်ပြီဖြစ်ကြောင်းတင်ဆက်ရင်းနဲ့ပဲယခုဆောင်းပါးကိုဏီကုံရှုပ်ပြရစီခမညာ။ဆောင်းပါးကိုဆောင်းပါးရှင်တူမီသိမ့်မောင်ရေးသားထားပြီးတူမီတော်လည်းရေးစာစဉ်မှာကောက်နှုတ်တင်ဆက်ပေးသွားတာဖြစ်ပါတယ်။ဆောင်းပါးရွတ်ဖတ်သူကျွန်တော်ဟန်ရှင်မောင်ဆက်လက်ပြီးတော်လည်းရေးအမှုပညာကဏ္ဍဖြစ်ပါတယ်။ဒီကဏ္ဍမှာတော့ပြည်သူတက်မတော်စစ်ချီတေးတပုတ်ဖြစ်တဲ့ရရင်ရမရရင်ချဆိုတဲ့တော်လည်းရေးတေးသချင်းတပုတ်ကိုခန်းစားနားဆင်ကြရမှာပါ။Yeah, la.
နောက်ဆုံးအနေနဲ့လှုပ်လှုပ်ရှားရှားမန္တလေးသမားကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။မြို့တော်လန်ကြီးကိုထောက်ပံ့ကူညီရင်းစီးပွားရေးအရရင်းနှီးမြှုပ်နှံလူတွေအတွက်မန္တလေးနမ်းမြို့ရိုးအတွင်းကစေုပ်စုသိမ်းပိုက်ထားတဲ့မြေနေရာကိုအကွက်ရိုက်ပြီးလေလံတင်ရောင်းချပေးမယ်လို့အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီကစက်တင်ဘာ18ရက်နေ့ကကြေညာလိုက်ပါတယ်။လက်ရှိမှာစေုပ်စုရဲ့အလဲပိုင်းတိုင်းစစ်ဌာနချုပ်အဖြစ်သိမ်းပိုက်ထားတဲ့မန္တလေးနမ်းတွေကမြေနေရာတွေကို NUG ရဲ့အာဏာရှင်အဆုံးသတ်ညီကုံELT စီမံကိန်းရဲ့နောက်ထပ်အစီအစဉ်အဖြစ်ပြည်သူတွေကိုလေလံပြည့်ရောင်းချပေးမယ်လို့ ELT ကထုတ်ပြန်ပါတယ်။စိတ်ဝိညာဉ်ပေါ်ပါစွာကွန်မြူနိုင်ဖို့အမှုပညာခံမဆောင်တွေရင်ကျေမှုပြလိုက်။ပြည်အောင်စုတိုင်းရင်းသားဖုံးစုံနဲ့ရိုးရာဂီတအကတွေနဲ့တမိုင်းဆက်ဆက်ကခစ်အလိုက်အကအလှတွေမိသားစုနဲ့မိတ်ဆွေတွေတွေ့ဆုံအပန်းဖြေနားနေနိုင်တဲ့နေရာတွေထားရှိမှာဖြစ်ပြီးအမှုတစ်ခုမှဆုံအပန်းဖြေဆုံတမိုင်းလိလာကြီးဆုံဆက်သဖြင့်ပိုင်ချပြီးအကောင့်ထဲပေါ်သွားဖို့စိတ်ကူးထားတယ်လို့လည်းပြည်သူတွေကိုအသိပေးထားပါတယ်။ရန်ကုန်မြို့မှာလည်းလှုပ်ဆောင်နေတဲ့ Spring ရန်ကုန်အဖြစ်မြေအောင်လိုင်းရဲ့နေအိမ်အပါအဝင်ဆရာနာရှင်တွေသိမ်းပိုက်ထားတဲ့မြေနေရာတွေကိုလည်း EOD အစီအစဉ်နဲ့ရောင်းချနေပြီးအခုနောက်ဆုံးပြုလုပ်တဲ့နေဦးရိမ့်မော်အိမ်ယာရဲ့မြေခွက်တရာအနက်ဆက်နက်ကွက်သာကျန်တဲ့အထိရောင်းချထားရတယ်လို့ EOD ကထုတ်ပြန်ထားပါတယ်။စေအောင်စုကြီးဆိုထားတဲ့မန္တလေးတိုင်းပြည်ုံးလယ်မြို့နယ်မှာစက်တင်ဘာ18ရက်နေ့ညပိုင်းကငါးလောင်းမြိုင်လူတက်မှုဖြစ်ပွားခဲ့ပြီးတေဆုံးခဲ့တဲ့သူတွေလည်းအသက်73နှစ်ဝန်းကျင်ကလေးနှစ်ဦးလည်းပါဝင်နေတယ်လို့ဒေသခံအရင်ပတင်းအမြင့်တွေထံကသိရပါဗျ။ပြည်ဦးလင်မြို့နယ်အနီးစခန်းစီကားကြီးရွာကကြက်မွေးမြူရေးခြံတချမ်းမှာငါးလောင်းကြိုင်လူတက်မှုဖြစ်ပွားခဲ့ကဓာတ်ရန်ရတွေနဲ့တိုက်ဆုံနေသူတွေကိုစက်တင်ဘာ18ရက်နေ့မနက်ပိုင်းမှာတွေ့ရှိရပြီးတိုက်ဆုံသူ9ဦးမှာအမျိုးသား2ဦးအမျိုးသမီး2ဦးနဲ့73နှစ်ဝန်းကျင်ကလေးနှစ်ဦးဖြစ်တယ်လို့တူတီတာလူမှုကွန်ရက်အတင်းကဆိုပါတယ်။တိုက်ဆုံသူ900ဟာမိသားစုဝင်တွေဖြစ်ပြီးပြည်ဦးလင်မြို့ရက်ကွက်ကြီးစက်ကွန်ထုံးဖို့ကုန်းရက်ကွက်မှာနေထိုင်သူတွေဖြစ်ကစီကားရွာကြက်ချံမှာအငားလုတ်ကင်ကြတာဖြစ်ကြောင်းအသက်ခံရသူအမျိုးသား2ဦးဟာတမိယောက်ဖတော်ဆက်ကြောင်းတူတိတာအတင်းကဆိုပါတယ်။ဘာကြောင့်အသက်ခံရတယ်ဆိုတာမသိရှိရသေးတယ်လို့ဘသူတွေကကျူးလွန်တယ်ဆိုတာကိုလည်းမသိရသေးဘူးလို့ဒေသခံတွေကဆိုပါတယ်။မန္တလေးတိုင်းမရရမြို့နယ်ရှေပောင်ကျေးရွာကစီအုပ်စုတရင်ဖေးအဖြစ်လုံနေတဲ့ယာယီမှုသားအဖောက်ကိုစက်တင်ဘာ18ရက်နေ့ညကဒီအိမ်ထဲဝင်အောင်ရှင်းလင်းခဲ့ရာဖခင်ဖြစ်သူထွက်ပြေးလွတ်မြောက်သွားတယ်လို့နိုင်ငံီပြောက်ကြားတပ်ဖွဲ့ RDDF ကသတင်းထုတ်ပြန်ပါတယ်။စက်တင်ဘာ18ရက်နေ့ည7နာရီကမရရမြို့နယ်ရွှေပောင်ရွာကရာအိမ်မှုဘုံမြင့်တဲ့တားဖြစ်သူတို့ကိုမရရမြို့နယ်တော်လိုင်းအင်အားစု RDDF ကတွားရောက်ပြစ်ခတ်ရှင်းလင်းခဲ့တာဖြစ်ပြီးရာအိမ်မှုရဲ့မိန်းမကလေးငယ်နဲ့သမီးဖြစ်သူကိုဝင်ဆောင်တို့ကတားဆီးခဲ့တာကြောင့်မိသားစုအသက်ကိုငယ်လိုက်တဲ့အတွက်ဘုံမြင့်ကထွက်ပြေးလွတ်မြောက်သွားပြီးတားဖြစ်သူကိုတော့ရှင်းလင်းလိုက်နိုင်တယ်လို့ဖော်ပြပါတယ်။အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးစစ်လော်ဘီတွေကတော့မရရနယ်ကရာအိမ်မှုဘုံမြင့်ရဲ့တားဖြစ်သူအသက်18နှစ်အရွယ်ဘိုးအန်ချီဆိုသူကို PDF တွေကနေအိမ်နဲ့ဝင်ရောက်ပြီးပြစ်ခတ်တာကြောင့်ပေါင်နှစ်ဖက်မှာကြီထိမှန်ဒဏ်ရာတွေရရှိပြီးစေယုံပူဆောင်ချင်းတိုက်ဆုံးခဲ့တာလို့သတင်းဖြန့်ထားပါတယ်။မရရနယ်ရဲ့စေအုပ်စုကဒေသခံပြည်သူတွေကိုဥပဒေမဲ့ထိန်းနိုင်ခြင်းဖမ်းဆီးတပ်ဖြတ်နေတယ်လို့စေအုပ်စုနဲ့ဆက်နွယ်နေတဲ့လူလည်းပြစ်မှတ်ထားတိုက်ခိုက်ခံရတာဖြစ်ပါတယ်။မန္တလေးမြို့မရဘူရမြို့နယ်မှန်တိုင်းရက်ွက်ထဲကနေအိမ်တလုံးကိုစေုပ်စုနဲ့ပြုရင်စက်တင်ဘာလ16ရက်နေ့မနက်ပိုင်းမှာစီးနှင်းဝင်ဝင်လူရက်ပြီးအိမ်မှာရှိနေတဲ့လူငယ်သုံးဦးကိုစဲဆူရိုက်နှက်ဖမ်းဆီးသွားတယ်လို့နှိစက်ရသတင်းရင်းမြစ်တွေထံကသိရပါတယ်။စက်တင်ဘာလ16ရက်နေ့မနက်7နာရီကျော်မှာစေုပ်စုနဲ့ပြုရင်ကအမရဘူရမြို့နယ်မှန်တိုင်းရက်ွက်ထန်းမင်ရက်ွက်ထဲကနေအိမ်တအိမ်ကိုဝင်ဝင်လူရက်တာဖြစ်ပြီးအိမ်ထဲမှာရှိနေတဲ့အသက်20ကျော်အရွယ်အမျိုးသား2ဦးနဲ့အမျိုးသမီး2ဦးကိုစဲဆူရိုက်နှက်ပြီးဖမ်းခေါ်သွားတာလို့ဆိုပါတယ်။အဲ့ဒီလူငယ်တွေလက်ထဲကနေဖြစ်စရိုးနှစ်လမ်းနဲ့ဘီလွဲ့အိတ်အသေးနဲ့အပြစ်ကြည်စံတွေဖမ်းမိတယ်လို့စေအုပ်စုကရက်ွက်ထဲသတင်းလွှင့်ကလူငယ်သုံးဦးကိုစဲဆူရိုက်နှက်ပြီးဖမ်းခေါ်သွားတာလို့သိရပါတယ်။စေအုပ်စုဟာမန္တလေးမြို့ကန်ပြည်သူတွေကိုထိနှိုင်းကျဲဖမ်းဆီးနေပြီးယခုစက်တင်ဘာလဝက်အတွင်းစေအုပ်စုရဲ့ဖမ်းဆီးခံရသူအနည်းဆုံး20ကျော်ရှိနေတယ်လို့မြို့ကန်တွေကပြောပါတယ်။တစ်ချိန်တည်းမှာပဲစေအုပ်စုဟာအမရပူရာမြို့ကရက်ွက်အုပ်ချုပ်ရေးမှူးနဲ့ပြုတွေအပါအဝင်မန္တလေးမြို့ကအုပ်ကြီးတွေနဲ့ပြုတွေကိုလက်နက်တွေထုတ်ပေးထားပါတယ်။မန္တလေးမြို့မရဘူရာမြို့နယ်မြင့်ငယ်မြို့မိရထားစက်ယုံအထွေထွေမန်နေဂျာယုံခရုံးအုပ်ကြီးဖြစ်သူဒေါ်ဂျူဂျူဆန်းဟာစီအုပ်စုနဲ့ပေါင်းကစီရီယမ်မျိုးကိုဖိနှိပ်နေသူမို့တိုက်ခတ်ရှင်းလင်းခဲ့တာလို့မြင့်ငယ် MNPDF မြို့ပြအထူးပြောက်ကြားတပ်ဖွဲ့ကသတင်းထုတ်ပြန်ပါတယ်။စက်တင်ဘာ16ရက်ညနေ9နာရီကျော်ကမြင့်ငယ်မြို့မြို့မမိရထားစက်ယုံလူစည်းတွဲနဲ့ကုံတွဲစက်ယုံအထွေထွေမန်နေဂျာယုံမှာရုံးအုပ်ကြီးအဖြစ်လုပ်ကိုင်နေတဲ့အသက်50ကျော်အရွယ်ဒေါ်ဂျူဂျူဆန်းဆိုသူနေအိမ်ရှိမှာတနက်နေ့ပြစ်ခတ်ခံရပြီးပွဲကြီးမီးတည်ဆုံသွားခဲ့တယ်လို့ဒေသခံတရင်ရဲမြစ်တို့ထံကသိရပါဗျ။တည်ဆုံသူမိသားယုံရုံးအုပ်ကြီးစစ်အုပ်စုနဲ့ပေါင်းပြီးစီရီယမ်မျိုးကိုဖိနှိပ်နေတယ်ဖြစ်တယ်လို့
အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီအလို့သမားဝန်ကြီးဌာနကအမည်ပဲစည်ရင်သွင်းကဝန်ထမ်းအဖြစ်ကနေထုတ်ပြန်ခံထားရသူလည်းဖြစ်တယ်လို့မြင့်ငယ် MNPDF ကဆိုပါတယ်။မြေထားဝန်ထမ်းမြို့ဖြစ်တဲ့မြင့်ငယ်မြို့မှာဆီယနာသိမ်းပြီးတဲ့နောက်စီရီယံဝန်ထမ်းဝန်ထမ်းတွေကိုစေအုပ်စုကထိနှိုင်းခြင်းဖိနှိပ်နေပြီးစီရီယံဝန်ထမ်းတွေကိုအကြောင်းပြကစေအုပ်စုကမြင့်ငယ်မြို့ကိုမြို့ပြတ်တဲ့အထိဖျက်ဆီးခဲ့ပါတယ်။90.2 MHz. Hello, yeah, FM. Federal FM. Federal FM မန္တလေးရဲ့ဒီကနေ့အစီအစဉ်များအားလုံးတင်ဆက်လို့ပြီးပါပြီခင်ဗျာ။တော်ရရှင်ပြည်သူများအားလုံးကိုစိတ်နှပါရွှေလန်းပြီးဆရာနာရှင်စနစ်လက်အောက်ကအတူယုံထွက်ကြပါစို့လို့တိုက်တွန်းလိုက်ပါတယ်ခင်ဗျာ။အရေးတော်ပုံအောင်ရမည်။Roblan Krulam Ong Dang Rasai Roblan Krulam Ong Dang Rasai Roblan Krulam Ong Dang Rasai